အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနေ့ BC Computer Online Training အမိကျေးဇူးပါတယ်။ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီ Excel မှာ Date Format ကြည့်တဲ့အကြောင်းပေါ့။ Date Format အကြောင်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်။ Okay အားဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube Channel ကို Subscribe မလုပ်သေးဘူးဆိုရင်လည်း Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့ဗီဒီယိုတစ်တွေကိုကြည့်နေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနေပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ဒီ Date Format အကြောင်းပါနော်။ဒီဟာကိုကျွန်တော်တို့ဒိတ်ကိုဘယ်လိုတွေရေးလို့ရတယ်ပေါ့နော်ဒိတ်တွေကိုစိတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်။ Okay အဲ့ဒီကကျတော့ကျွန်တော်ဒီနေရာမှာတစ်ချက်လောက်ကြည့်ကြည့်ရအောင်နော်။အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီဒိတ်တွေဒီမှာရေးထားတဲ့လက်ရှိဒီမှာရေးထားတဲ့ဒိတ်ကိုတစ်ခုချင်းစီကျွန်တော်တို့ကပြန်ပြီးတော့ခွဲထုတ်မှာဖြစ်ပါတယ်။ခွဲထုတ်မဲ့ဆိုတဲ့အခါကျတော့ဒီနေရာမှာ formula ကိုကျွန်တော်ကဟာလာ2မျိုး3မျိုးဖြစ်မှာပေါ့နော်ဒီမှာဆိုရင်ကျွန်တော်ကဒီ year ဆိုရင် year နဲ့ပတ်သက်တဲ့ formula ကိုသုံးမယ်ဟလာ month ဆိုရင် month နဲ့ပတ်သက်တဲ့ formula ကိုသုံးမှာဖြစ်ပြီး day ဆိုလည်း day နဲ့ပတ်သက်တဲ့သူဆိုင်ရာ formula တွေကိုထည့်သွင်းသုံးမှာဖြစ်ပါတယ်။ပြီးတဲ့အခါကျကျွန်တော်ကဒီနေရာမှာ test အနေနဲ့တခါပြန်ပြီးတော့နောက်တစ်နည်းပြန်ရေးပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေရာမှာရေးရဒီထဲမှာရှိတဲ့ဒီ set ကွက်ထဲဟာကိုကျွန်တော်တို့ကနှစ်ကိုပဲတည်တံ့ခွဲထုတ်ချင်တာဖြစ်ပါတယ်။ဒီမှာဆိုရင်ကျွန်တော်တို့ကရက်လနှစ်ဆိုပြီးတော့ရေးထားတာဖြစ်ပါတယ်။အဲ့တော့ဟာကိုကျွန်တော်တို့ကဒီမှာနှစ်လရက်အနေနဲ့တစ်ခုချင်းစီပြန်ခွဲထုတ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီနေရာမှာ year ဆိုတဲ့နေရာမှာ set selector ထားမယ်ပြီးရင်ကျွန်တော် equation ရေးပြီးပါရင် year ဆိုတဲ့ကျွန်တော်တို့ဒီမှာပေါ်လာပြီးဖြစ်ပါတယ်နော်အပေါ်ဆုံးမှာပေါ်နေတဲ့ formula ဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီနေရာမှာတက်ကီတွန်းလိုက်တက်ကီတွန်းပြီးသွားရဲ့ခါကျကျွန်တော်တို့ကဒီမှာတွက်ချက်ခြင်းနဲ့ဒီဒိတ်ရှိတဲ့ set ကွက်လိပ်စာကိုကျွန်တော်တို့သွားပြီးတော့နှိပ်ပေးလိုက်ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပြင်ပြန်ပေးပြီး enter ခေါက်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ကဒီတစ်ကွက်လုံးမှာရှိတဲ့နေရာမှာကျွန်တော်တို့ကနှစ်ကိုပဲတည်တံ့ရွေးထုတ်သွားမှာဖြစ်ပါတယ်နော်ဒီဘက်ကိုကြတော့ကျွန်တော်တို့ကလာကိုကြလည်းဒီတိုင်းပဲဖြစ်ပါတယ်ကျွန်တော်တို့ကဒီမှာ MON T8 month ဆိုတဲ့ဟာကိုကျွန်တော်တို့ကရွေးချက်ပေးရမှာဖြစ်ပါတယ်ပြီးရင်လည်းသူ့ကိုကျွန်တော်တို့ကဒီမှာရေးချင်တဲ့ set ကွက်လိပ်စာပေါ့နော်ကိုတွက်ချက်ခြင်းတဲ့ဒိတ်ကရှိတဲ့ set ကွက်လိပ်စာကိုထည့်ပါပြီးရင်ကျွန်တော်တို့ကခွင့်ပြန်ပေးပြီးတော့ enter ခေါက်ပေးလိုက်ဒါဆိုရင်ကျွန်တော်က9လပိုင်းဆိုပြီးတော့သူကဖော်ပြပေးမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်က day နော် day လည်းအတူတူပဲဖြစ်ပါတယ် day ဆိုပြီးတော့ရလိုက်ပြီးရင်တက်ကီတွန်းမယ်တက်ကီတွန်းပြီးသွားလို့ရှိရင်ကျွန်တော်ကဒီမှာရှိတဲ့ set ကွက်လိပ်စာကိုထည့်ပေးမယ်ပြီးရင်ကျွန်တော်ခွင့်ပြန်ပေးပြီး enter ခေါက်လိုက်ပါနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ8ရက်9လ1988ဆိုပြီးတော့သူပြောင်းလဲသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲလိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီနေရာမှာ text format အနေနဲ့ကျွန်တော်တို့ပြန်ပြီးတော့ရေးကြည့်ကြည့်နော် text format အနေနဲ့ပြန်ထည့်မယ်ဆိုလို့ရှိရင်ရောကဒီမှာလရက်နှစ်တွေကိုကျွန်တော်တို့ပြန်ပြီးတော့တစ်ခုချင်းစီကြည့်ကြည့်အောင်အဲ့တော့ကျွန်တော်ဒီနေရာမှာ formula ကိုပြန်ပြောင်းမယ်ဆိုတဲ့အခါကျတော့ equation ရေးမယ်ပြီးတဲ့အခါကျတော့ text test ဆိုတဲ့ formula ကိုထည့်test ဆိုတဲ့ formula ထဲမှာကျွန်တော်တို့ကဒီနေရာမှာပထမအဆုံးဒီ date တွေကိုကျွန်တော်တို့ကပြန်ပြီးတော့တွက်ချက်မှာဖြစ်ပါတယ် date ကိုမှကျွန်တော်တို့ကစာသားအနေနဲ့ဖော်ထုတ်မှာဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်ကဒီ value ဆိုတဲ့နေရာမှာတော့ date ရှိတဲ့ set ကွက်လေးစာကိုထည့်ပေးလိုက်ပါပြီးပြီဆိုကျွန်တော်က comma တစ်ချက်ခံမယ် comma ခံပြီးသွားတဲ့အခါကျရင် format tag ကကျတော့ကျွန်တော်က tag ကဘယ်လိုပုံစံမျိုးနဲ့ထားမှာလဲဆိုတဲ့အခါကျတော့ဒီ double quotation ကိုဖွင့်မယ်ပြီးပြီးသားရင်ကျွန်တော်တို့က day ကိုရေးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီနေရာမှာ d ကိုနှလုံးထည့်လိုက်မယ်ဒီနှလုံးထည့်ပြီးရင် double quotation ကိုပြန်ပိတ်မယ်ပြီးရင်ကျွန်တော်တို့ကခွင့်ပိတ်ပြီး enter ခေါက်လိုက်ဒါဆိုလို့ရှိရင်ကျွန်တော်က08ဆိုပြီးတော့သူကပြမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်ကဒီနှလုံးနဲ့ထည့်ထားလို့နော်တကယ်လို့ကျွန်တော်ကဒီနေရာမှာ d ကို3လုံးထည့်ကြည့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့က keyboard ကပြီးတော့ add to key ကိုနှိပ်လိုက်မယ်နော် add to key ကိုနှိပ်ပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာမှာ sorry နော်ဒီကိုနောက်တစ်လုံးထည့်မှာဒီ3လုံးထည့်ပြီးတော့ enter ခေါက်လိုက်ဒါဆိုရင်ကျွန်တော်တို့ကရက်ကိုပြမှာဖြစ်ပါတယ်နော်သူ့ရဲ့နေရာကြာတာပရိနေဖြစ်တယ်ဆိုတော့အဲ့ဒီနေ့ကကျွန်တော်ဒီနေ့ဒီ8 date ပေါ့နော်ဒီ9ရက်8လ1988ဆိုတဲ့ဒီ8ရက်9လ1988ဆိုတာကကြာတာပရိနေဖြစ်တယ်ဆိုပြီးတော့ DAU ဆိုပြီးတော့ပြမှာဖြစ်ပါတယ်ဒါလို့ကျွန်တော်ကဒီကိုလေးလုံးနေထည့်မယ်ဆိုရင်တော့ကျွန်တော်တို့ကဒီနေရာမှာအပြည့်အစုံကိုသူက day ကိုအပြည့်အစုံပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကဒီအပြည့်အစုံပြတာပေါ့နော်ဒါဒီလေးလုံးရေးလိုက်တာဖြစ်ပါတယ်ဒါလို့ဒီဘက်ကလကိုတွက်ချင်တယ်ဆိုလို့ချင်းလည်းကျွန်တော်ဒီတိုင်းပဲတွက်လို့ရမှာဖြစ်ပါတယ် equation ပြီးရင်ကျွန်တော်က text tag ကိုထားမယ်ပြီးတော့ကျွန်တော်ဒိတ်ရှိတဲ့ set ကွက်လိပ်စာကိုထည့်ပါပြီးရင် comma တစ်ချက်ခံမယ် comma ခံပြီး text format မှာကျွန်တော် double quotation ဖွင့်ပြီးတော့လာကိုတက်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က m လို့နှလုံးရိုက်မယ် double quotation ပိတ်မယ်ပြီးရင်ပြန်ပေးပြီးတော့ enter ခေါက်ပြဒါဆိုရင်ကျွန်တော်ကဒီမှာ09ဆိုပြီးတော့ပြမှာဖြစ်ပါတယ်တကယ်လို့ကျွန်တော်ကဒီနေရာမှာ n ကိုနှလုံးမဟုတ်ဘဲနဲ့3လုံးထားမယ်ဆိုရင်ဒါဆိုရင် September SCPD ဆိုပြီးတော့ပြလိုက်မယ်တကယ်လို့ကျွန်တော်ကဒီနေရာမှာ n ကို4လုံးသွားထားလိုက်မယ်ဆိုလို့ရှိရင်တော့အပြည့်အစုံနဲ့သူကရေးပြီးတော့ပေါ်ပြပေးမှာဖြစ်ပါတယ်double quotation နဲ့ဆက်ပြီးချက်လိုက်တာနော်ဒီမှာစာလုံးကွဲနေလို့ဒီဘက်ကကျတော့ကျွန်တော်တို့က year တို့ပါလို့အတူတူပဲ year မှာကျတော့ကျွန်တော်တို့ကသူကဒီမှာ y ကိုနှလုံးမဲ့သွားပြီးထည့်လိုက်မယ်ဆိုလို့ရှိရင်တက်ပြပေးလိုက်ပါမယ်နော်ကျွန်တော်တို့ text ပေါ့နော်
test ကိုထားမယ်ပြီးရင်ကျွန်တော်ဒီဘက်က sequence လိပ်စာထည့်မယ် comma ခံမယ် double quotation ဖွင့်မယ်ကျွန်တော်က year အောက်တက်မှာဖြစ်တဲ့ကြောင့် y ကိုနှလုံးထည့်ပြီးတော့ double quotation ပိတ်ပြီးတော့ enter ခေါက်လိုက်ဒါဆိုရင်သူကဒီဘက်ကနောက်ဆုံးက88ဆိုတာကိုပဲပြမှာဖြစ်ပါတယ်ဒါလို့ကျွန်တော်ကဒီနေရာမှာ y ကိုသုံးလုံးသွားထားလိုက်y ကိုသုံးလုံးမဲ့ထားတာလေးလုံးမဲ့ထားတာဒီနေရာတော့ကျွန်တော်တို့ကမထူးရတော့1988ဆိုတာဒီအပြည့်စုံပေါ်သွားပြီပြည်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကနောက်ထပ်ထပ်ပြီးလေးလုံးထည့်လည်းပဲဒီတိုင်းပဲပေါ်လာမှာဖြစ်ပါတယ်ဒါပေမဲ့ဒီ format ကကျွန်တော်က test ဖြစ်သွားတော့เนาะဒီဘက်ကိုကျွန်တော်တို့ကကတ်သွားတယ်စဟိုတာမန်ကိန်းကနန်းမျိုးမဟုတ်တော့ဘဲနဲ့ဒီဘက်မှာညာဘက်မှာမကတ်ဘဲနဲ့ဘယ်ဘက်ကိုကတ်သွားမှာဖြစ်ပါတယ်ဒါကတော့ဟိုဆိုင်ရာ format တွေနဲ့ပတ်သက်တဲ့အကြောင်းအရာကိုဆက်ပြီးတော့ပြောမှရမှာဖြစ်ပါတယ်အားကိုကြတော့ကျွန်တော်က formula ကို copy ဆွဲချလိုက်နော်ဒါဆိုရင်ကျွန်တော်ကသူဆိုင်ရာနေတွေကိုဒီမှာတက်ပြီးတော့တစ်ခါလေးတွက်ချက်ပြီးသားဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်โอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကြတယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနေပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832221ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတစ်ဆင့်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page မိတစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရွှင်လန်းချမ်းမြေ့ကြပါစေခင်ဗျာဟုတ်လက်ဘိုင်ဘိုင်